န်လေးတိုင်းဒေသကြီးကြောက်စဲမြို့နယ်ကမဲပေးမှုအခြေအနေတွေကိုမေဇဘဲဖူးကပေးပို့ထားပါတယ်ရှင်။အခုရောက်ရှိနေတာကတော့မန္တလေးတိုင်းဒေသကြီးကြောက်စဲခရိုင်ကြောက်စဲမြို့နယ်ကအထောက်ကတုံမဲယုံရောက်ရှိနေတာပါ။ဒီမဲယုံမှာဆိုရင်မဲလာပေးတဲ့လူတွေကတက်တက်ကြွကြွမဲလာပေးတာကိုတွေ့ရပါတယ်။ဒီမနက်၄နာရီခန့်ကလူ15ယောက်ပေါ့နော်။လာလူ15ယောက်လောက်လာပြီးတော့စောင့်နေပြီးတော့မဲလာပေးကြလို့သိရပါတယ်။မနက်6နာရီမှာတော့ဒီဝင်ထဲမှာစောင့်နေတဲ့လူတွေ200ကျော်သွားပါပြီလို့ဒီမဲယုံဝင်ထဲနေရပြောပါတယ်အခုလိုအစောကြီးမဲလာပေးတာဟာမြင်းမြတ်တနေ့တာလုပ်ငန်းတွေရှိနေတာပေါ့ဒီမဲပေးတာကိုလည်းမြင်းမြတ်ဆန်းဆန်းနဲ့အဆင်ပြေပြေပြီးသွားစေချင်တာပေါ့အဲ့ဒါကြောင့်မို့လို့မဲဟိုအစောကြီးလာပေးတာလို့ပြောပါတယ်ကျွန်တော်တို့ဆိုရင်6နာရီကျော်ကလာပြီးတော့စောင့်နေစောင့်ပြီးတော့ကျွန်တော်တို့ဆိုရင်မဲတန်းစီတာပေါ့နော်ကျွန်တော်တို့တန်းစီပြီးတော့ကျွန်တော်တို့ခင်းသိမ့်မှုအောက်ကိုကျွန်တော်တို့ကလွတ်ချင်လို့ဒါပြီးတော့လူတိုင်းကြီးနဲ့ကိုလာပြီးတော့တိုးပြီးတော့ယောဂါကိုမကြောက်နိုင်ပါဘူးကျွန်တော်တို့နော်ဒီမဲကိုမပေးလိုက်ရမှာတိုးတော့ sorry ဆိုကျွန်တော်တို့ပါပေါ့ယောဂါကြီးပါနေဆိုတော့စောစီးရောက်လေကောင်းလေပဲဒီအဲမဲ့ဆိုတော့လူရရှုပ်တော့မကောင်းဘူးပထမချိန်ဆိုနည်းနည်းတော့စိတ်လို့ရှာတာပေါ့မဲရောမဲပေးမဲ့ခံနေဝင်ရတဲ့ချိန်မှာခန်းစားချက်ကတော့ကိုကြိုက်တဲ့ပါတီကိုပေးရမှာလို့ပြောပါတယ်ဒီမဲရုံနေမှာတော့ဒီမဲရုံအနီးတဝိုက်မှာပဲ social distancing အကွက်ကြီးချထားပေးပြီးတော့ဒီမဲရုံပရဝုံတွင်းမှာတော့ဒီလူတွေက social distancing မဟုတ်တာကိုတွေ့ရပါတယ်။မဲပေးရတာကိုစောင့်ရတာကြီးကြံ့ကြံ့မှုတွေရှိနေပါတယ်။တနအီလိုလူဦးရေ100အောက်တာမဲပေးနိုင်တယ်လို့ဒီမဲယုံကစေနောက်ဝင်နေနေရပြောပါတယ်။အခုလိုစောင့်ရတာကြံ့ကြံ့မှုရှိတဲ့အတွက်ကြောင့်မလို့သူတို့အနေနဲ့ဒီမနက်ပိုင်းမှာတင်ပေါ့တနအီကိုဒီလူ200လောက်အထိပေးနိုင်အောင်လို့မျိုးစီစဉ်နေရလို့သိရပါတယ်။ကြောက်ဆယ်မှာဆိုရင်မဲပေးနိုင်သူဦးရေ2000နီးပါးရှိပြီးတော့မဲယုံကတော့220ရှိပါတယ်လို့ဒီခိုင်ကော်မရှင်ရောင်းရံဒီဆင့်သိရပါတယ်ရှင်။ကျွန်မမေဇဘယ်ဘူးကြောက်ဆက်ကနေတင်ပြပို့နေရပါ။